အားလုံးပဲမင်္ဂလာပါကျွန်တော် BC ကွန်ပျူတာ online ထိန်းနေရမိကျေးဇူးပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာကျွန်တော်တို့ computer series ရဲ့ QR code တွေဒါမှမဟုတ်ကျွန်တော်တို့ barcode တွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ကဒီ Excel စက်ကွက်တွေထဲကိုဝင်လာအောင်ကျွန်တော်တို့ပြုလုပ်တဲ့နည်းကိုမျှဝေပေးမှာဖြစ်ပါတယ်ဒီကကြတော့ကျွန်တော်တို့ကဒီ online စီဖို့လုပ်တယ်ပေါ့နော် internet ဒါမှမဟုတ် wifi ရှိမှကျွန်တော်တို့လုပ်တော့မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ပထမဆုံးကျွန်တော်တို့ဒီ Excel ထဲမှာထည့်ပေးရမယ်တစ်ခုရှိတယ်ပေါ့နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ဒီနေရာမှာ insert တဲ့ကိုသွားလိုက်မယ်အဲ့ဒီရပြီးတော့မှကျွန်တော်တို့ add in group တွေရပြီးတော့ကျွန်တော်တို့ my add in ဆိုတာကိုတစ်ချက်နှိပ်လိုက်ဒီဟာလေးထည့်ပေးရမယ်ပေါ့ဗျာเนาะကျွန်တော်တို့ဒီ mobile data connection ဆိုတဲ့ဟာကိုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာမရှိသေးဘူးဆိုရင်ဒီ store တွေကိုသွားလိုက်ပေါ့เนาะသွားပြီးတဲ့အခါကျကျွန်တော်ဒီမှာ search box ကပြီးတော့ mobile data connection ဆိုတာကိုရိုက်ပါရိုက်ရှာပြီးသွားတဲ့အခါကျကျွန်တော်ဒီဘက်က add ဆိုတာကိုနှိပ်လိုက်ပေါ့เนาะနှိပ်ပြီးတဲ့အခါကျကျွန်တော်ဒီမှာ continue ဆိုတာကိုနှိပ်လိုက်ဒါဆိုရင်တော့ကျွန်တော်ဒီမှာ add in ဆိုတဲ့ group တစ်ခုထပ်ထွက်လာပြီးတော့ဒီအမျိုးကျွန်တော်တို့ဝင်လာပါပေါ့เนาะကျွန်တော် copy လုပ်လိုက်ပါမယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်သူ့ကိုတစ်ချက်လောက်ဖွင့်ကြည့်လိုက်အောင်เนาะဖွင့်လိုက်တဲ့အခါကျရင်ကျွန်တော်ဒီဘက်ထက်မှာကြည့်ကြည့်မယ်ဒီပုံစံမျိုးမြင်ရလဲเนาะအဲ့တော့ဒီပုံစံမျိုးမြင်ရမယ်ဆိုတော့သူကတစ်ခါတည်းတန်းပြီးတော့ကျွန်တော် QR code ကိုတန်းဖတ်ခိုင်းတယ်ပေါ့နော်အဲ့တော့ QR code ကိုဖတ်မယ်ဆိုလို့ရှိရင်မဖတ်ခင်မှာကျွန်တော်ဖုန်းထဲမှာ software ချိန်ပြုတ်လို့တယ်သူနဲ့ဆက်ဆက်တဲ့ဟာပေါ့နော်အဲ့တော့ကျွန်တော်တို့ဖုန်းကိုတစ်ချက်လောက်ကြည့်ကြည့်လိုက်အောင်အဲ့တော့ဖုန်းထဲမှာဒီ software ရှိပြရမယ် scan it to ကျွန်တော်တို့ office ဆိုတဲ့ဟာပေါ့နော်သူကကျွန်တော်တို့ဒီမှာ Play Store မှာအလွယ်တကူနဲ့သွားရှာလို့ရတယ် scan it to office เนาะဒါလိုလေးရိုက်ရှာလိုက်လို့ရှိရင်ကျွန်တော်ဒီမှာသူ့ကိုသုံးလို့ရပြီဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့အဲ့ဒီ software ကိုတစ်ချက်လောက်ဖွင့်ကြည့်ကြည့်အောင်เนาะအဲ့တော့ကျွန်တော် scan it to office ကိုတစ်ချက်ဖွင့်လိုက်မယ်ဖွင့်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒါကကျတော့ကျွန်တော်ရှေ့ပိုင်းမှာဝင်ထားဘူးတာရှိလို့เนาะမရှိသေးဘူးဆိုရင်ဒီပုံစံမျိုးတော့မြင်ရမှာမဟုတ်ကျွန်တော်တစ်ချက်ပြပေးမယ်အဲ့တော့ဒါမျိုးဖြစ်နေတယ်ဆိုလို့ရှိရင်လည်းကျွန်တော်အပေါ်ကိုတစ်ချက်သွားလိုက်ဒီအဆက်ကလေး30ကိုနှိပ်ပြီးတဲ့အခါကျကျွန်တော်ဒီနေရာမှာ connection ဆိုတာကိုတစ်ချက်နှိပ်လိုက်အမှတ်နေပြီးတဲ့အခါကျကျွန်တော်ဒီမှာ add connection ဆိုတဲ့ဟာကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်ကျွန်တော်ကဘယ်ဟာနဲ့ချိတ်ဆက်ချင်တာလဲကျွန်တော်ဒီမှာ Microsoft Word Excel နဲ့ချိတ်ဆက်ချင်လား Google Sheet နဲ့လားဒါမှမဟုတ်ကျွန်တော်ဒီမှာ Google Sheet မှာ add-on လား Drive လားစသဖြင့်ကျွန်တော်ဒီမှာ Chrome ဆိုလဲ Chrome ပေါ့နော်ဒါတွေနဲ့ကျွန်တော်တို့ချိတ်ဆက်လို့ရတယ်အဲ့တော့ကျွန်တော်ကဒီမှာ Excel နဲ့ချိတ်ဆက်မှာဖြစ်တဲ့အတွက် Microsoft Word Excel ဆိုတာကိုတစ်ချက်နှိပ်လိုက်နှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီမှာဖုန်းရပြီးတော့ computer ကိုသူစကန်ဖတ်ခိုင်းတာကိုတွေ့ရပါလိမ့်မယ်နော်အဲ့တော့ကျွန်တော်ဒီနေရာမှာ scan QR code ဆိုတဲ့ဟာကိုတစ်ချက်နှိပ်လိုက်နော်အားနှိပ်လိုက်ပြီးတဲ့အခါကျရင်ကွန်ပျူတာရှိတဲ့ဟာကိုကျွန်တော်ဒီမှာဖုန်းရပြီးတော့လမ်းပြီးစကန်ဖတ်လိုက်မယ်ပေါ့နော်ဖုန်းထဲရပြီးတော့ကျွန်တော်စကန်ဖတ်တဲ့အခါမှာ Wi-Fi တော့ကျွန်တော်တို့ရှိဖို့လိုတယ်နော်ဒီနေရာမှာကျွန်တော်ငြိမ်ငြိမ်လေးထားပြီးတော့စကန်ဖတ်ကြည့်ကြည့်အောင်โอเคနော်ဒါဆိုရင်ကျွန်တော်တို့ဝင်သွားပြီဖြစ်တယ်တစ်ခုနဲ့တစ်ခုကျွန်တော်ချိတ်ဆက်သွားပြီပေါ့နော်အဲ့တော့ချိတ်ဆက်သွားပြီဆိုတဲ့အခါကျတော့မှကျွန်တော်ပြန်ပြီးတော့ဖတ်နဲ့ထားလိုက်ဒီမှာကျွန်တော်တို့ကြည့်ကြည့်လို့ရတယ်နော် Vivo Y07 ကျွန်တော်တို့ရဲ့ဖုန်း address ကဒီထဲကိုရောက်လာလိုက်အဲ့တော့ရောက်လာတဲ့အခါကျရင်ဒီထဲမှာကျွန်တော်တို့က barcode ကိုအဲ့ဒါလက်ရိုက်ထည့်လို့လည်းရတယ်နော်ရိုက်ထည့်လို့ရတယ်ဆိုတော့ကျွန်တော်တို့ကဒီမှာ keyboard ကပြီးတော့ဒီကဏ္ဍတွေပေါ့နော်အပေါ်ကဏ္ဍတွေကျွန်တော်လိုက်ပြီးတော့ရိုက်ထည့်လို့ရတယ်ပြန်ဖြတ်လိုက်မယ်နော်အဲ့လိုမျိုးလည်းရိုက်ထည့်လို့ရတယ်သူ့ကိုအဲ့လိုမရိုက်ထည့်ဘဲနဲ့ကျွန်တော်တို့ကစကန်ဖတ်မယ်ဆိုရင်ဒီမှာစကန်ဖတ်လို့ရတယ်အဲ့တော့ကျွန်တော်တို့စကန်ဖတ်ကြည့်လိုက်အောင်နော်အဲ့တော့စကန်ဖတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပထမအဆုံးဒီနေရာမှာသတိထားဖို့တစ်ချက်ကဒီကွန်ပျူတာထဲမှာကျွန်တော်တို့ကဘယ်ဟာကိုထားကျင်တာလဲဆိုတာပေါ့နော်ဘယ်ဆက်ကွက်မှာထားမလဲဆိုတော့ရွေးချယ်ပေးရမယ်ကျွန်တော်ဒီဆက်ကွက်မှာထားမှာဖြစ်တဲ့အတွက်ထားမဲ့ဆက်ကွက်ကိုကျွန်တော်တို့မောင်းတဲ့ကလေးတစ်ချက်ပေးထားမယ်နော်ပေးပြီးတဲ့အခါကျလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်ဆက်ပြမှုန်ဘူးကိုကျွန်တော်စကန်ဖတ်ပြပေးမယ်ဗျာနော်โอเคဆက်ပြမှုန်ဘူးဆက်ပြဘူးကိုစကန်ဖတ်ပြအဲ့တော့ကျွန်တော်ဒီမှာစကန်ဖတ်လိုက်နော်စကန်ဖတ်လိုက်တဲ့အခါကျရင်ဖုန်းထဲကိုအခုလိုမျိုးကျွန်တော်တို့ဝင်လာလိုက်ဒီပုံစံမျိုးဝင်လာမယ်ဝင်လာတဲ့အခါကျရင်ကျွန်တော်တို့ကမလုပ်ပေးဘူးလို့လဲဆိုတော့ဒီကနေတော့စမ်းလုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာတစ်ချက်နှိပ်လိုက်ဒီမှာဝင်သွားတာကိုတွေ့ရလဲနော်နောက်တစ်ချိန်ကျွန်တော်ထပ်ပြီးတော့စကန်ဖတ်ပြပေးโอเคနော်ဒီတဲ့ခါကျရင်ကျွန်တော်ဖုန်းထဲရပြီးတော့ဒီမှာစမ်းလုပ်ပေးလိုက်လို့ရတယ်ဒီနေရာပြီးတော့စမ်းလုပ်လိုက်ဒါဆိုရင်နောက်ဒုတိယတစ်ကြောင်းကိုကျွန်တော်တို့ဝင်သွားလိုက်နော်အဲ့လိုပဲကျွန်တော်တို့အခြားကျွန်တော်တို့ QR code တွေပါလိမ့်လဲရတယ်နော်ကျွန်တော်ဒီနေရာမှာနောက်တစ်ခါထပ်ပြီးတော့ဒီကကျွန်တော်နိုးစီဘူးလေးကိုကျွန်တော်စကန်ဖတ်ပြပေးနော်နိုးစီကူမှာရှိနေတဲ့ကျွန်တော်တို့ဒါဘာကုတ်ပေါ့နော် QR code မဟုတ်ကျွန်တော်ဘာကုတ်ကိုဖတ်နေတာဖြစ်တယ်နောက်ပြီးရင်ကျွန်တော်တို့စမ်းလုပ်လိုက်ဒါဆိုရင်နိုးစီဘူးရဲ့ကျွန်တော်တို့ဘာကုတ်ကဒီထဲကိုဝင်လာမှာဖြစ်ပါတယ်ဒါကဘာဖြစ်လို့လဲဆိုတော့ကျွန်တော်ရှေ့ပိုင်းမှာ link ဖြစ်အောင်ကျွန်တော်ထည့်ထားတာရှိလို့ဒီ set ကမှာเนาะဒါကြောင့်ကျွန်တော်တို့ကပြားနေတာ link ပုံစံဖြစ်နေတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်တစ်ခုထပ်ပြီး QR code ကိုစကန်ဖတ်ကြည့်ကြအောင်เนาะအဲ့တော့ QR code ကိုကြတော့ကျွန်တော်တို့ဘယ်လိုဖတ်လဲတစ်ချက်ကြည့်ကြည့်မယ်နော် QR code ကိုကျွန်တော်တို့ဖတ်ကြည့်ကြည့်ရအောင် QR code ကကြတော့ကျွန်တော်ဒီနေရာမှာရှိနေတာသူက website ပဲသူဒီစုပ်တဲ့ website ကိုကျွန်တော်တို့ဖတ်ပြပေးအဲ့ QR code ကိုဖတ်လိုက်တဲ့အခါမှာကျွန်တော် http://w လို့ထားတယ်နည်းကျွန်တော်ဒီမှာဟိုဝင်လာလိုက်မှာ website link မှာသူရဲ့ website link ဝင်လာလိုက်အဲ့ဒါကိုကျွန်တော်ဒီနေရာမှာ search နှိပ်ပေးလိုက်ဒီလိုဝင်သွားမှာပေါ့နော်အဲ့ဒီခါကျတော့မှကျွန်တော်ကဘာလုပ်မလဲဆိုတော့သူ့ကိုတစ်ပတ်ကလေးနှိပ်လိုက်မယ်ပြီးရင်လွတ်တဲ့နေရာမှာပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ website link ရသွားပြီဖြစ်ပါတယ်
အဲ့တော့မှဒါလေးဆိုရင်ကျွန်တော်တို့ကဒါဘာကုတ်ပဲဖြစ်ဖြစ် QR ကုတ်ပဲဖြစ်ဖြစ်ပေါ့နော်ဖုန်းထဲရပြီးတော့ကျွန်တော်တို့တစ်ဆင့်ဟလာလှမ်းပြီးတော့ကျွန်တော်တို့စကန်ဖတ်ပြီးတော့အိတ်တွေကိုထည့်သွင်းလို့ရမှာဖြစ်ပါတယ်အားလုံးလည်းအဆင်ပြေမယ်လို့ထင်ပါတယ်လွယ်ပါတယ်ဗျာနော်ဒါလေးသုံးပြပါတာโอเคအားဆိုရင်အားလုံးပဲအဆင်ပြေကြပါသည်ခင်ဗျာကျွန်တော် BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3ကို880 2121ကိုဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်ကြလို့ Viber မိတစ်ဆင့်လည်းဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Page Messenger ဆက်သွယ်လို့လည်းဆိုရင်တော့ BC ကွန်ပျူတာ online training တဲ့ပေးရမလို့စဉ်ဆက်သွယ်ဆုံးဖြတ်မေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ